ဟုတ်ကဲ့ပါဆက်ပြီးတော့အပြင်ချင်းပြည်တဲ့ကျွန်တော်တို့ဒီရှာလို့ဒီပေါ်လာရင်းနေမှာတဲ့အောင်အောင်များအားလုံးနဲ့ကျွန်တော်တို့ဒီကိုယ်စားလေးများအားလုံးကျွန်တော်တို့ဒီရှာရုံးမိသားစုများအားလုံးမြန်မာများအားလုံးကျွန်တော်ပြည်သူ့ထွန်းတင်ရှိတော်ဘုရားဆရာပါတယ်ဒီလိုထဲနဲ့52မြောက်ရှမ်းပြည်နယ်ကိုလာရောက်ပြီးကျူးကျော်သိမ့်ပိုက်ဖြတ်စည်းခဲ့တဲ့ဗမာစစ်တပ်ကိုတော်လာဖို့ အစာပြုခဲ့တဲ့နေ့ကိုထိမ့်မှတ်ဖြစ်ပြန်လည်အောင်မေတ္တာရဖို့အတွက်ဒီနေ့ဒီဟာဒီမလေးရှားနိုင်ငံမှာပထမဆုံးအချက်ပါလေ။ဒါကြောင့်ဒီကနေ့အခမ်းအနားကိုစောစောလေးလေးတက်လာကြတဲ့အယောက်ဒီတိုင်းကိုကျေးဇူးတင်ပါတယ်လို့ထပ်မပြောပြသေးဘူး။ကျွန်တော်တို့ရှမ်းလူမျိုးများအတွက်မေးပြလို့မရတဲ့တမိုင်းဝင်နေ့တစ်နေ့ဖြစ်တဲ့ဒီ လုံခဲတဲ့53ရက်လုံးကဖြစ်ပျက်ခဲ့တဲ့ဖြစ်ပျက်တွေကိုပြန်လည်အောင်မေတ္တာရခြင်းနဲ့မျိုးချစ်စိတ်ရှင်သန်နေဖို့ရန်ကြိုးရပါတယ်။လုံခဲတဲ့53ရက်လုံးကတော့ရှမ်းတော်လည်အင်အားစုတွေဟာလူအင်အားလက်လက်အင်အားနှီးငယ်တဲ့အစတင်အစပြုဖြစ်ဖြစ်တယ်။သူတို့ရဲ့အစပြုခဲ့ခြင်းကောင်းမွန်တဲ့အတွက်နောင်မျိုးဆက်တင်များကပကုန်းပြောင်းတာဝန်ယူလာနိုင်တဲ့အချိန်မှာယခုလိုမျိုးအင်အားတောင်းခြင်းလာ
အစာပြည့်တဲ့သူဖြစ်တဲ့တယ်ဆိုတာသင်္ခါနာယူမိပါတယ်နောက်ဆုံးအနေနဲ့ဒီနေ့ခန္ဓာဟာအားလုံးရဲ့စိတ်ထဲမှာလုံခဲတဲ့50-30ကျော်ငါဖြစ်ပြတယ်ရောပြန်လဲမြောင်းစီချင်းတယ်ဘောလုံးကရှမ်းမျိုးချစ်တယ်ဘာမှမပြည့်စုံတဲ့ဘဝကနေရဲရဲချင်းချင်းကိုယ်မြင်ကိုယ်ရှိကိုယ်ရဲ့ပိုင်တဲ့ကိုလာရောက်ကျွတ်ကျော်တယ်ဘဝစစ်တက်ကိုတော်လာပြီကိုရှမ်းမျိုးကိုကာကွယ်ခဲ့ရင်ကာက
ဒီလိုမျိုးကိုဟလာမျိုးကုံစားကြီးကိုထပ်တိုင်းရေးဒီခြေမှုပြမစီကြီးဆိုတဲ့အချက်လက်တွေနဲ့ကျွန်တော်တို့ရှမ်းလူမျိုးတွေကျွန်တော်တို့တိုင်းတိုင်းကြီးကိုပေါင်းပါနေဘာဖြစ်လို့မလုပ်နိုင်ကြမှာလဲမျိုးချင်းစိတ်နဲ့ရှင်သန်နေပြီးတော့တတ်နိုင်တဲ့ဖက်ကနေကိုယ့်ရဲ့လူမျိုးကိုကာကွယ်စောင့်ရှောက်ဖို့အတွက်အားလုံးတာဝန်ပူစီယူနိုင်ကြပါစေလို့ဆုမွန်ကောင်းတောင်းရင်းနဲ့နှုတ်ဆက်တာပါ